ตมี่อ่ะပြောให้เนาะอกงลงอสงลุดาบ่เนาะไงๆเลียอนุมิญญาสู่บ่มสู่กองวาสนาไปบ่อซ่าตมี่อ่ะตมี่3นิดๆกระเดียตมี่อ่ะอีนซงอักซะตินดาบ่เนาะอกโหมากระเปียลูกก็นี่ซะตินไล่ดาดาวชอบอะไรမျိုးตินเนี่ยตินเนี่ยตินเนี่ยตินยะนี่ပြောตมี่5นิด6นิดรอบจ้าတော့มาอสูเปลี่ยนมวยลีเปลี่ยนปิดเดอะนี่อ่ะนี่มาตะยุส่งมาอยู่บ่เนาะบ่าวอูมิวเมียตมี่โหมาอสูเปลี่ยนมวยทุกคนมาตุยပြီးတော့ขอเด้อะไรမျိုးอ่ะนี่ပြီးတော့တဆင်ချင်းကြီးဖြစ်သွားပေါ့အကအကနေလေဆိုဆိုကနေတရုတ်ဆောင်အာအဲ့အတရုတ်ဆောင်ပြီးတော့အဲ့ဂျားထဲမှာပဲမြန်မာတန်စင်ုံနဲ့တင်ဆိုတော့မြန်မာတန်စင်လည်းရမြန်မာအကရောဆိုတော့အကုန်လုံးအစုံပေါ့နော်အဲ့လိုမျိုးဆိုတော့အခုဆိုလို့ရှိရင်လည်းတမီးအဲ့လိုမျိုးအာဘူအကပေါ့နော်အဲ့လိုမျိုး dance dance ကိုလည်းတမီးအဲ့လိုမျိုးပေါ့အာနိုင်ငံခြားအကကြီးပိုင်းဆိုလို့ရှိရင်လည်းဆက်ပြီးတော့လေ့လာကျင့်သေးရပေါ့တမီးလုံးခြေတိုင်းရအောင်အများကြီးပေါ့နော်ဒါပေမဲ့အခုကကျတော့အကြောင်းကလည်းမပြီးသေးရောပေါ့အကြောင်းပြီးလို့ရှိရင်တော့ကိစ္စမရှိဘူးပေါ့ဒါပေမဲ့အကြောင်းကလည်းတက်အောင်မယ်ဆိုတော့ဒါလေးတဖြည်းဖြည်းချင်းဆက်ပြီးတော့လုပ်သွားမှာပါဟုတ်ကဲ့မနော်ဟုတ်ကဲ့တရုတ်ဆောင်ပိုင်းရောအစိုးပိုင်းရောပေါ့နော်ဒီလိုအကကြီးရောမြန်မာတန်စင်ရောတမီးကအကုန်လုံးလုပ်တယ်ဒါပေမဲ့အစိုးကတော့တမီးအတွက်ဒါ main main ပေါ့နော်ဒါပေမဲ့တရုတ်ဆောင်ပိုင်းကိုလည်းလုပ်တယ်အခုဒါ idol ပြီးတော့မှတရုတ်ဆောင်ပိုင်းကိုလည်းပြန်လုပ်ဖြစ်လာတယ်ဒါပေမဲ့ဟိုတရုတ်ဆောင်ပိုင်းကိုလည်းတမီးကနှစ်ဘယ်လိုပြောမလဲတမီးအားကြတဲ့လူတွေဆိုလို့ရှိရင်လည်းရှိရဥမာအဲ့လိုမျိုးဟိုဘယ်လိုပြောမလဲအနီဖွင့်ရွာဘူးလို့ဆိုလို့ရှိရင်ကဲမီလေးရတယ်တေယုဆောင်မှာအဆိုးဆိုလို့ရှိရင်လည်းသူသချင်းတွေအကုန်လုံးပောက်တယ်အပြီးတော့အယ်ဘမ်တွေလည်းအများကြီးထွက်တယ်အဲ့လိုမျိုးလုပ်ဖို့ကတော့အများကြီးအချိန်ယူအောင်ပါပေါ့နော်ဒီအချိန်မှာတော့အဲ့လိုမျိုးကြီးဖြစ်ဖို့ကတမျိုးအရန်ဝေးသေးတယ်အခုအောင်မြင်မှုရရဆိုတာတမျိုးနည်းနည်းလေးပဲရသေးရပါပေါ့နော်အများကြီးရတဲ့အဲ့လိုမျိုးသူတို့လိုမျိုးဖြစ်ဖို့ကကြတော့အများကြီးလိုသေးရပါပေါ့နော်အဲ့လိုမျိုးမချစ်သူဝေးလို့ဆိုလည်းတမျိုးအရန်အားကြရတယ်အဲ့လိုမျိုးဆိုတော့အဲ့လိုမျိုးဖြစ်အောင်လို့အများကြီးကြိုးစားအောင်ပါပါဒါပေမဲ့ဟိုအဲ့လိုမျိုးပေါ့အဆိုပိုင်းကိုဦးစားပေးပါမယ်ဒါပေမဲ့တရုတ်ဆောင်ပိုင်းကိုလည်းတမီးရရတဲ့လိုမျိုးကြိုးစားတော့မှာပါstay home ကလာကြတော့တမီးကပြင်လဲထွက်လို့မရဘူးပြောဖန်နီကကြတော့လေအဲ့လိုမျိုးပွဲပိုင်းဆိုသူရှင်လာကြည့်ရပေါ့နော်စားတော့ကကြတော့အခုကြတော့ဘာမှလည်းပွဲရည်လည်းမရှိတော့ဘူးဆိုတော့တမီးကဒီအိမ်ကနေပဲပေါ့နော် live လေးလွှင့်ပါညာပေါ့အဲ့လိုမျိုးလုပ်ဖြစ်တယ်ဒါပေမဲ့တမီးကကြတော့အဲ့လို live လွှင့်နိုင်တဲ့တမီးကအဲ့လိုမျိုးဘယ်လိုပြောမလဲတခုခုပေးနေတာပေါ့နော်သူတို့အတွက်ပျော်ရွှင်မှုလေးဖြစ်ဖြစ်အဲ့လိုမျိုးသူတို့နားထောင်ရမယ့်တခြင်းလေးဖြစ်ဖြစ်အဲ့လိုမျိုးဆိုတော့တမီးဒီကြားထဲမှာဟိုဒီနီးဆုံးဆိုရင်တမီး cover song လေးတင်ပြတယ်အာ Taylor Swift ရဲ့ mean ဆိုတဲ့ English song လေးကိုတမီးတင်ပြတယ်အာအဲ့လေးကိုလည်းအကုန်လုံးသဘောကျကြရဲတမီးရဲ့ fan တွေကအဲ့တော့အရင်လေးချစ်စစ်တင်တယ်အာပြီးတော့တမီးကိုအဲ့လိုမျိုးပေါ့ English တခြင်းလေးအများကြီးဆိုပေးပါပေါ့နော်အဲ့လိုမျိုးလေးတောင်းဆိုကြရဲအရင်ဝတ်တာလေးပြီးတော့မြန်မာတန်စင်လေးလည်းတမီးတင်ပြတယ်မိသားဖြမလန်ဆက်မယ်ဆိုရဲအာတချင်းလေးကိုပေါ့နော်တမီးတို့အိမ်မှာဆောင်းလေးနဲ့အဲ့ခုနကတမီးပြောရင်မျောလင်းကြီးရဲ့ကဘာမြေတချင်းရေးတဲ့ကိုရသွားဆောင်းလေးတီးရပေါ့နော်အဲ့သူနဲ့တမီးတို့ဆိုပြတယ်အရှိမလဲလို့ပဲပေါ့နော်ဟိုဆိုရင်ဆိုပြတယ်လို့မျိုးလေးခါပလေးရောတင်ပြတယ်ဒါပေမဲ့အခုကကျတော့ single song ဘက်ကိုလုံနေရောအဲ့ဘက်ကတော့တိတ်ပြီးတော့မလုပ်ဖြစ်ဘူးပေါ့နော်အဲ့တော့အာဘယ်လိုမလဲ social မှာတိတ်ပြီးတော့မရှိဘူးဒါပေမဲ့ဒါနောက်ဆုံးတင်ထားတာဟိုနေရာမှာ3ရက်လောက်ပဲရှိသေးတယ်ပေါ့နော်အဲ့ခါပလေးကိုလုပ်ဖြစ်ပါတယ်ဟာတမီးဒါအဲ့တချင်းလေးကိုကျတော့တမီးငငယ်ဝရဲရလိုမျိုးပေါ့ကိုကြီးရဲ့တရားကိုကိုဖြူရကငငယ်တော့ကလေးဆိုတော့ဘွားတော့အတူတူပေါ့နော်ငငယ်လေးတွေကအဲ့လိုမျိုး April 4တို့ဘာလို့တကြံခွေလေးတွေထဲမှာအတူတူဆိုကြရဲပြမောင်မရအခုချိန်ထိလဲလိုမျိုးစီစီလုံးလုံးနဲ့အတူတူရှိကြရဲဆိုတော့တမီး Iron ကဆိုလဲအကုန်လုံးကငယ်တော့လူတွေအကုန်လုံးအားပေးကြရဲလိုမျိုးဆိုတော့အခုချိန်မှာသူတို့နဲ့ပေါ့နော်အိမ်မှာနေနေပေါ့အဲ့လိုမျိုးဒီတိုင်းပဲအိမ်ကြီးအိမ်ကြီးနေတယ်ပေါ့နော်တမီးလည်းအိမ်နေတော့ဒီတိုင်းပဲဟိုအိမ်ကြီးအိမ်ကြီးလေးနေပဲပေါ့နော်အဲ့လိုမျိုးလေးရိုက်ပြီးတော့တင်းပြစ်လိုက်တာပါဒါပေမဲ့အဲ့တချင်းတွေကလူတော်တော်များများပေါ့နော်အရင်ကြိုက်သွားတယ်တမီးနဲ့မချိုးကြကြတော့သူအတန်ချူချိုလေးနေပေါ့နော်ဟိုအတန်သေးလေးနေစီနေရဆိုတာပေါ့တမီးကကြတော့နည်းနည်းအတန်နည်းနည်းအော်ရဲလူဆိုတော့အဲ့လိုမျိုးပွင့်ပြီးတော့ဆိုတာဆိုတော့ပုံစံလေးလည်းမတူဘောเนาะပြီးတော့ယောက်ျားလေးနှစ်ယောက်နဲ့အဲ့လိုမျိုးလေးဂီတာလေးတီးပြီးတော့အဆွေးလေးဆိုတော့ပြည့်စက်တွေတော်တော်များများအဲ့ဒါလေးကိုတော်တော်ကြိုက်ကြပါတယ်မေးလိုက်ပါချိန်မေးပြီးမေးလိုက်ပါထားခဲ့ပြီးမေးလေရင်နောက်တော့လိုက်ပါမေးရဲ့ရှေ့မှာလောပါဆုံးဟုတ်ကောင်းကြီးချက်တော့မောကွာတော့တမီးအဲ့ဟိုကိစ္စလေးရှိလို့ကိုကားနဲ့ကိုတော့လို့ရှင်အပြင်မှာလူရတော်တော်ကြီးပြန်ပြီးတော့စုနေကြပြီပေါ့နော်အဲ့လိုမျိုးဆိုတော့အာအကုန်လုံးတွေ့လဲစိုးရင်နေပြီးတော့အရင်လေးအပြင်မထွက်ချပါနဲ့နေအောင်လို့ပါလို့ဆိုတော့အမီထွက်လို့ရှင်လဲပေါ့နော်လိုက်နာမယ်ဟာလေးပေါ့ MS တက်ပါပြီးတော့အာ less
ติชาซีบ่เนาะเปลี่ยนเอาลูกชิ้นเลยพี่ให้เจอต้องจาบาลูกอารมณ์เองเปลี่ยนเอาลูกชิ้นเนาะยีชูไล่แต่เราฟังลงบ่เนาะอารมณ์มีเลยลูกแต่เราไอ้สเตฟเพียงส่งลูกทีเนี่ยอารมณ์มีว่าอารมณ์ไล่นามิสิเกลีไล่นาจาบาที่แท้ลูกเองปูบีบ่เนาะโยกากุเสตูเองปูมาดูลูกชิ้นจะมีอะไรกูเล่ามาไม่ลงเลยโออารมณ์บ่เนาะเปลี่ยนเล่ามาเราไม่สุดอารมณ์ตอนนี้ก็คงแล้วชินีก็เปลี่ยนคําว่าเลยชินอารมณ์เนี่ยแหละที่เปลี่ยนส่งขึ้นมาได้ตะเมียปริตติอารมณ์เนี่ยแหละเปลี่ยนเลยภิยอที่ส่งขึ้นมาได้ขอบคุณมากเลยโอเคขอบคุณมากเลยค่ะ